passport photo create ပြုလုပ်တဲ့ application တွေအများကြီးရှိရတဲ့နေပြီးတော့ဒီ Canva application ကိုအသုံးပြုပြီးတော့ passport photo create ပြုလုပ်သွားပါမယ် Canva application ရဲ့ home page ထဲမှာ create design ကို click လုပ်ပြီးဒီမှာတွေ့ရတဲ့ custom size ကို choice လုပ်ပြီး custom size မှာဆိုရင် width ရယ် height ရယ် units တွေတွေ့ရပါလိမ့်မယ်ကိုက design တစ်ခုကို create ပြုလုပ်တော့မှဆိုရင်အဲ့ design ရဲ့ height ရယ် width ရယ် units ဘယ်လောက်ရှိလဲဆိုတော့အတိအကျသိဖို့လိုပါတယ်ကဲ passport photo ရဲ့ size ကိုသိဖို့အတွက် Google မှာတစ်ချက်ရှာကြည့်ရအောင် countries တွေတော်တော်များများမှာကြာတော့ passport photo ရဲ့ size ကို35-45 mm နဲ့ create လုပ်ကြတာများပါတယ်ကဲ custom size မှာ passport photo ရဲ့ unit က millimeter width က35 height က45ကဲအားလုံးကို set up လုပ်ပြီးသွားရင် create new design ကို click လုပ်ပြီးကြာလာတဲ့ဒီ page ထဲမှာ passport photo create လုပ်ရမှာဖြစ်ပါတယ် upload file ကို click လုပ်ပြီးကို create ပြုလုပ်ချင်တဲ့ photo ကို choice လုပ်ပြီးဒီ upload လုပ်ပြီးသွားတဲ့ photo ခုနက set up လုပ်ထားတဲ့ dimension box ထဲကို drag and drop လုပ်ပြီး photo dimension box နဲ့ fit ဖြစ်အောင် photo ရဲ့ size ကိုသေချာစွာ adjust လုပ်ပြီး edit color ကို click လုပ်ပြီး photo ရဲ့ color ကိုမိမိလိုအပ်သလို adjust လုပ်ပြီးကဲ photo edit လုပ်ပြီးသွားပြီအဲ့ဒီ photo download ဆွဲဖို့အတွက် share ကို click လုပ်ကြာလာတဲ့ option ထဲက JPG ကို click လုပ်ပြီး photo name တစ်ခုခုပေးပြီးတော့ save လုပ်ပြီးကဲခုဆိုရင်မိမိ create ပြုလုပ်ချင်တဲ့ passport photo ကိုအောင်မြင်စွာ create ပြုလုပ်ပြီးသွားပါပြီ